မင်္ဂလာပါခင်ဗျဆရာငယ်ပါခင်ဗျနော်ဆရာငယ်မိပါရေအားလုံးအတွက်ဆရာကဒီတစ်ခါမှာတော့မိษွေတို့အားလုံးဘဝတုဒ္ဒရစီရန်ရည်ရွယ်ပြီးတော့ဆရာကဒီတစ်ခါမှာတော့မိနဲ့ပတ်သက်ပြီးတော့တတိထားဆင်ကျင်ရမယ့်အချက်လေးတွေကိုဒီဗီဒီယိုမှာအပိုင်းလေးတစ်ပိုင်းဖွင့်စည်းပြီးတော့ဖော်ပြပေးလိုက်ပါတယ်ခင်ဗျနော်ဆရာငယ်မိပါရေအားလုံးဆရာအခုဖော်ပြပေးတဲ့မိနဲ့ပတ်သက်တဲ့အရာလေးကိုတတိထားတတိပြုမှုပြီးတော့ဟာလာမိမိတို့ဆင်ခြင်ရှောင်လိုက်တဲ့အခါမိษွေတို့တို့အကျိုးအများကြီးကျေးဇူးထူးမယ်ဆိုတဲ့အကြောင်းဆရာကဥစွာပြောကြားလိုပါတယ်ခင်ဗျာဆရာတို့မိဆိုတာအိမ်တိမ်မှာပဲဖြစ်ဖြစ်မိသားစုတစုမှာပဲဖြစ်ဖြစ်လူတစ်ယောက်မှာပဲဖြစ်စေအဖွဲ့အစည်းတစ်ခုမှာပဲဖြစ်စေပုံသဏ္ဍာန်အမျိုးမျိုးမတူညီပဲနဲ့အသွင်သဏ္ဍာန်အမျိုးမျိုးမတူညီပဲနဲ့မိษွေတို့အားလုံးတို့မိဟာကောင်းကျိုးလဲဒုက္ခပေးတယ်လို့ဆိုကျိုးလဲတောကပေးစေပါတယ်ဒါကြောင့်ဆရာငယ်မိပါတယ်ဆရာကဒီတခါမှာတော့မိษွေတို့အားလုံးဆရာတို့အားလုံးမရှိမဖြစ်လိုအပ်တဲ့မိနဲ့ပတ်သက်ပြီးတတိထားဆင်ကျင်ရမယ့်အချက်လေးတွေနဲ့ဒါလေးတွေဒီအချက်လေးတွေတတိမထားမိရင်မိษွေတို့အနေနဲ့ဆူဆူဝါဝါအစင်မပြေမှုတွေကြုံတွေ့ရနိုင်တဲ့အကြောင်းကိုဆရာကဥစွာဒီရဲ့ဗီဒီယိုလေးမှာဒါလေးဆရာအခုဖော်ပြပေးတာလေးကိုတည်ပြီးသားသူတွေကလည်းအသုံးတည့်အောင်မတည်သေးတဲ့သူတွေကလည်းအစင်ပြေအောင်မြင်သွားအောင်နဲ့ဆင်ကျင်ရအချက်လေးတွေကိုဖော်ပြပေးပါမယ်ခင်ဗျာဆရာတို့ဥစွာဖယားမိဖယားမိနဲ့ပတ်သက်လာတဲ့အခါမှာဆရာအများရလိုက်ထဲမှာလည်းပြောတယ်နံပါတ်၁ပထမအချက်ကဖယားမိပါမိษွေတို့အနေနဲ့ဖယားမိနဲ့ပတ်သက်ပြီးတော့တရုတ်အိမ်ဒီမှာများစွာတွေ့ဘူးပါတယ်အဲမိမိရဲ့အဲခမ်းမိနဲ့ဖယားမိနဲ့အခြားသောဗောအိမ်ခမ်းမိတွေနဲ့တတွဲဖြစ်နေတဲ့အိမ်ဒီဟာတတော်လေးစိတ်ညစ်စရာကောင်းပြီးတော့အဆင်မပြေတာလေးဘာလို့လို့အဆင်မပြေလက်လာပါပိတ်ပြီးတော့ဖြစ်တတ်ပါတယ်ခင်ဗျာဒါဆိုရင်ဆရာကြီးဘလို့လဲအဖယားမိပလက်အဲခမ်းမိပလက်အဲခမ်းမိပလက်ဒီလိုမျိုးပေါ့နော်ဟောဖယားမိပွင့်လိုက်တဲ့အခါမှာအဲခမ်းမိလည်းပွင့်လာတာမျိုးအဲခမ်းမိပိတ်လိုက်တဲ့အခါမှာဖယားမိလည်းလိုက်ပိတ်သွားတာမျိုးအိမ်ဟာမိษွေတို့အနေနဲ့ဘာလို့လို့အဆင်မပြေတော့ကမရနိုင်ပါလေအချို့ကြတော့ဖယားမိနဲ့အဲခမ်းမိနဲ့တချို့ကြတော့အင်္ဂါရေရှုပ်ကန်ဒီလိုမျိုးတွေမိနေဟာလာပလက်တစ်ခုထဲမှာခလုတ်တစ်ခုထဲမှာတွဲထားလို့မကောင်းပါဘူးခမရဒါဆိုရင်မိษွေတို့ဘယ်လိုထားမလဲအဆရာရဲ့မိပါရီအားလုံးဟိုဖယားကြောင်းဆောင်မိနဲ့ဟာလာဖယားကြောင်းဆောင်မိဖွင့်လိုက်တဲ့အခါမှာဟာလာဖယားကြောင်းဆောင်မိဖွင့်လိုက်တဲ့အခါမှာအဲခမ်းမိနဲ့ဖယားကြောင်းဆောင်မိနဲ့ဟာပလက်တစ်ခုခလုတ်တစ်ခုစီတည်တန်းဖြစ်စီဖို့လိုအပ်ပါတယ်အဒီနေရာမှာတခုဘုသူရအနေနဲ့ဆရာကကြားညက်ပြောကြားလို့အဲ့ဒါကဘာလဲလဲဆိုတော့တချို့ကြတော့ဆရာကြီးဖယားမိနဲ့မနေကောင်းဘူးเนาะမိကောင်းနေမိတယ်။ဟောဒါကြောင့်မလို့ဖယားမိတော့ဖွင့်ထားပါရဲ့။ဟောမနေကောင်းဘူးဆိုတော့အဲခမ်းမိနဲ့ဖွင့်ထားတော့ကျွန်တော်ကမအိပ်တက်ဘူးကျမကမအိပ်တက်ဘူးဆိုတာမျိုးအဲ့ဒါဆိုဘယ်လိုလုပ်မလဲဆိုတဲ့အချက်လေးကိုဆရာကဒီနေရာမှာရှင်းပြလိုက်ပါမယ်။အဲဆရာတို့ကမိမကိုကိုတိုင်ကမှမိဖွင့်ပြီးမှမအိပ်တက်တာမိပိတ်အိပ်ပေါ့ဒါပေမဲ့ဖယားကိုပူဇော်ထားချင်တယ်ဆိုလို့ရှိရင်တော့ရပါတယ်ခင်ဗျာ။ဘာလို့လဲဆိုတော့မိမိတို့အနေနဲ့အတူတူပြန်ဆရာတို့ရှေ့တုန်းကဆိုဖျောင်းနိုင်မိတယ်ပေါ့ဖျားမိပူဇော်ပြီးတဲ့အခါထိုမိနဲ့တချို့အိမ်တွေရှိတယ်အဲ့လိုရှေ့လူကြီးတွေရဲ့စာဆိုအပြောအရာဆိုလို့ရှိရင်တချို့တွေကအဲ့ဒီမိနဲ့မိသားစုကိုနေတယ်လုံတယ်ဒီလိုမျိုးတွေဟာလာဒီအလင်းရံကိုမူတည်ပြီးတချို့တွေကပတ်စံရေးတဲ့ဟာလာငွေကြီးရေးတာမျိုးဒါမျိုးတွေကိုမှုတွေ့ပြီးတော့မိမိအိမ်ကဖျားမိကိုမှုတွေ့ပြီးတော့လုပ်ငန်းဆောင်တာကိစ္စလုပ်တာကိုမလုပ်ကောင်းဘူးလို့ဆိုလိုတာဖြစ်ပါတယ်ခင်ဗျဒါကတက်တစ်ချက်ပေါ့နံပါတ်2တစ်ချက်ကမိမိတို့အနေနဲ့ဖျောင်းနိုင်ပူဇော်တဲ့အခါဖျားကိုမျက်စွာဖျားကိုအမွေးနဲ့သာဆင်ပြီးပူဇော်တဲ့အခါမှာမျက်စွာဖျားရှင်ကိုတင်ထားတဲ့ဟာပူဇော်ထားတဲ့မိကနေပြီးတချို့မိษွေများကဆက်လိမ်မိနှီးကြတယ်တချို့မိษွေတွေကချင်းစည်းကိုထိုးကြတယ်တချို့တွေကြတော့ဟောဟိုပုပ်ကိုဒီပုပ်ကိုဟိုဘိုးတော်ဒီနတ်ဒီလိုမျိုးပုပ်ကိုအချားကိုတွားပြီးတော့မိကူးပြီးတော့လှုပ်တာမျိုးကိုအထူးဆင်ကျင်ပေးရပါမယ်။ဘာကြောင့်လဲဆိုတော့မိษွေတို့အနေနဲ့ဟာဖျားမိကိုပူဇော်ထားတဲ့မိကနေပြီးတော့ဆက်လိမ်မိနှီးတာမျိုးရှင်စည်းကိုထွန်းတာမျိုးအခြားပုံကိုယ်တွေကိုကူးယူပြီးတော့မပြုတ်လောက်ကောင်းမှုဆိုတာဖြစ်စီလေနံပါတ်3တစ်ချက်အနေနဲ့ဇန်ငဲမိပါလေဟုတ်လားအထုသတိထားဆင်ကြရပါမယ်အပူဆိုတာကူးဆက်တတ်တဲ့သဘောရှိပါလေဒါကြောင့်ဇန်ငဲမိပါလေအားလုံးကဒီနေရာမှာဘာကိုဘယူဆရမလဲဆိုတော့မိษွေတို့အနေနဲ့ပတ်ဝန်းကျင်မှာအတုပတို့နာရီးတို့တွားတဲ့အခါမှာပဲဖြစ်စီအိမ်ကိုတွားရောက်ကူညီတဲ့အခါမှာပဲဖြစ်စီဟုတ်လားအာတုပပူရင်းနဲ့အဲ့ဒီဆက်လိုက်တိုလေးတစ်ခုကိုပြန်ဟုတ်လားမိမိအိမ်ကိုယူဆောင်လာတာမျိုးမိချက်ကအာတုပနာရီအိမ်မှာသွားကူညီရင်းနဲ့မိမိရဲ့အိမ်ကိုပြန်ပါလာတာမျိုးမဖြစ်ရန်အတုကယူဆရပါဘာကြောင့်လဲဆိုတော့အပူဆိုတာကူးဆက်တတ်တဲ့သဘောရှိတဲ့အတွက်ထိုအိမ်ကအပူဟာမိမိအိမ်ကိုကူးဆက်တတ်တဲ့အတွက်
ဒီတစ်ချက်ကိုလည်းဆင်ခြင်ရပါမယ်။နံပါတ်၄တစ်ချက်အနေနဲ့ဆရာတို့အနေနဲ့မိမိတို့အနေမှာဟာလာဟိုယောက်ျားဖောင်စီမိန်းမမိနေဆိုတဲ့သဘောရှိတဲ့အတွက်အမျိုးသမီးတိုင်းမှာဟာလာသားသမီးမွေးတဲ့ကံကိုကြုံရမှာပဲ။ဆိုတော့ဒီလိုမျိုးမိတ်ဆွေတို့အနေနဲ့ဟာလာသားသမီးမွေးတဲ့အခါမှာမိနေခံဝင်တဲ့အခါမိနေခံပြီးကိုတချို့ယောက်ျားတွေဟာဆလိတ်တောင်းမိတဲ့အခါမှာဖုံးကံအရန်နေတာမျိုးအဲ့ဒီအခန်းမှာရှိတဲ့မိချက်ကနေယူဆောင်ပြီးမိနေတဲ့မိကနေပြီးတော့ဘလုံးမိမျိုးကိုမှမကူဆက်တင်ပါဘူး။ဘာကြောင့်လဲဆိုတော့မိတ်ဆွေတို့အနေနဲ့မိတ်ဆွေတို့ရဲ့ဟာလာအမျိုးမျိုးတော့ဇနီးမရဟာလာမိခင်အဆရှိတဲ့အရာမျိုးဘလုံးပုံကုတ်မျိုးပဲဖြစ်စီအဲမိနေခံဝင်တာကိုယောက်ျားတွေတော့မဝင်ကောင်းဘူးလို့ချိန်ဆဆိုမှရှိပါတယ်။နော်။ဒါကြောင့်အဲမိနေခံကမိကိုမိချက်ကိုဖြစ်စီမိကိုဖြစ်စီဆလိတ်တို့တာမျိုးမီးလောက်ဟလာမီးဟလာယူသုံးတာမျိုးဘလုံးမကိုအသုံးပြုလို့မကောင်းင်းနဲ့ဆရာကြီးဒါဆိုဘလို့လုပ်မလဲဟလာအဲ့ဒီမီးကိုမီးချက်ကိုတော့တည်တန်းထားစီလို့ပါတယ်အဲမိတ်ဆွေတို့အနေနဲ့မီးနေခန်းဟလာဟိုပြီးတဲ့အခါကျတော့မှဒါတနည်းရာမှာရင်းမျောရွေဖြစ်စီဖြက်စီရွေဖြစ်စီစွန့်ပြစ်လိုက်တာမျိုးလုပ်ပါဒါကိုမိတ်ဆွေတို့ရဲ့အမှုကိစ္စလိုရာဝဝကိုလည်းပြန်မသုံးပါနဲ့ထို့အတူပဲကိုကကိုတော့အသုံးမရလို့သူများကိုလည်းသွားမပေးပါနဲ့ဒါရီဟာလုံးဝမိတ်ဆွေတို့ရဲ့ဘဝမှာမလိုအပ်ဖဲနဲ့ဟာလားဟိုအမိုက်ကစပြတ်တာမီးလောင်ဆိုတဲ့စာဆိုအတိုင်းနဲ့ချက်ငေါ်ကြံကြမှုတွေဂျုံရနိုင်ပါတယ်။နံပါတ်5တစ်ချက်အနေနဲ့အရှုကဟိုပန်းရင်ကမီးလေးတထုံးလောက်ဟဲ့နင်တို့အိမ်တော့မီးမလာဘူးလားဆိုတာမျိုးလှအော်တာမျိုးတချို့ကလည်းရှိတယ်။ဟောဟိုပန်းရင်ကမီးဖို့လေးခဏယူခဲ့စမ်းမှာတော့ဟောဒီလိုမျိုးဟောလမ်းမှာဖြတ်သွားတဲ့မိတ်ဆွေတယောက်ယောက်ကိုမီးချက်လေးတစ်ချက်လောက်အော်တို့မိတ်ဆွေမီးလေးတတို့တော့ဒါမျိုးကိစ္စလေးတွေကိုအထူးဆင်ကျင်ပေးလိုပါတယ်ဖြစ်နိုင်လို့ရှိရင်မိတ်ဆွေတို့အနေနဲ့ဟိုဘက်အိမ်ဒီလမ်း6မြောက်ခြံဝင်းဒီလိုမျိုးစီးချတဲ့နေရာကနေပြီးတော့မလိုအပ်ဘဲနဲ့မီးမကူးစေလိုပါဘူးဆရာရေမီးမကူးတော့ကျွန်တော်ကကျမကထမင်းပါနဲ့ဆက်စားမလဲမလိုအပ်ဘဲဆရာပြောခဲ့ပါတယ်နော်ဟာလာတကယ်လို့မှမီးဖို့တွားငားတဲ့အခါဟောအခုတော့ဆရာမီးမလာဘူးလေနော်အဲဆိုတော့မလိုအပ်ဖဲနဲ့မီးတွေပါတယ်တွားပြီးတော့အအတုံးပြူတဲ့အခါမိဖို့ထဟလာမိမိတို့ရလိုအပ်ချက်အမျိုးမျိုးနဲ့မိနဲ့ပတ်သက်ပြီးလိုအပ်လာတဲ့အခါမှာတိတ်တဆိတ်သွားပြောပါဆယ်အင်ကြာ၁၂အင်ကြာမအော်ပြောပါနဲ့ဒါကတော့အရက်တလိပါမှာတော်တော်များများဆရာတို့ဒေတာပါမှာချိကြတာပေါ့တို့တော့ဒီလိုအချက်လေးတွေပေါ့လိုအပ်တဲ့အခါလဲဟောကတ်ပြီးတော့မှသွားပြောတာမျိုးเนาะလှုပ်စီလိုပါတယ်ဘာကြောင့်လဲဆိုတော့ဆရာအခုဖော်ပြပြီးခဲ့လိုက်တဲ့အချက်၅ချက်ဟာမိတ်ဆွေတို့အနေနဲ့အော်ဆရာပြောလိုက်တဲ့တစ်ချက်တစ်ချက်တိုင်းမှာအော်ဒါလေးကတော့ငါမသိလိုက်ပါလားဆိုရဲအချက်လေးတွေပါလို့ရှိရင်စင်ကျင်တတိထားပြုမှုဆောင်ရွက်ပေးစီလို့ဘာကြောင့်လဲဆိုတော့မီးဆိုတာတုံးတက်တဲ့အခါမိတ်ဆွေစစ်အဖြစ်ဖြစ်နိုင်တော့ညာလေဟုတ်မိမိတို့အပေါ်မှာအတုံးမချမပေါင်းတင်တက်တဲ့အခါမှာမိတ်ဆွေတို့ရဲ့ဘဝတစ်ခုလုံးကိုနောက်ဆုံးအသက်အန္တရာယ်ထိကိုဒုက္ခပေးနိုင်တဲ့ရန်သူအဖြစ်လဲဖြစ်တည်နေစေပါတယ်ခင်ဗျာဒါကြောင့်မလို့ဆရာငယ်မိပါတယ်အခုဆရာဖော်ပြပေးတယ်အချက်၅ချက်ကိုကယူဆိုင်စင်ကြံပြီးတဲ့အခါမိမိတို့အနေနဲ့ဘဝမှာအပူတော့ကမီးဗျာပဓာတွေကိုဂျင်းနဲ့နှိမ့်သလိုအေးချမ်းကြပြီးမိတ်ဆွေတို့အနေနဲ့ဒီအချက်တွေကိုပြုမှုပြီးလို့ရှိရင်ဘာတွေဖြစ်နိုင်လဲဆိုတော့မိဘုံကိုလည်းဆရာတပါလေဖြေကြားပေးပါဦးမယ်မိနဲ့ပတ်သက်ပြီးတော့နေရာတာတစ်ခုကတော့ဟာလာဆရာတို့ဆရာငယ်ကကြားဦးတာပေါ့ကြံပင်ကြံတခင်းလုံးကိုမီးချစ်တစ်ချက်တည်းမီးချစ်တစ်ချက်တည်းနဲ့ပုံနိုင်တယ်ဒါပေမဲ့ကြံတချောင်းနဲ့တော့မိတဲ့ကြံရည်တွေအများကြီးဖြစ်အောင်မလုပ်နိုင်ဘူးပေါ့ဒီသဘောပါပဲเนาะမိချစ်ဆိုတာမချစ်တတ်ရင်မိဆိုတာဟောအချစ်နဲ့ပတ်သက်ရင်တော့မချစ်တတ်ရင်အပူတော့ကဖြစ်စီတာပေါ့ဒါကြောင့်မလို့ဇာတို့ပြောချင်တာအချစ်ပဲရောက်သွားအောင်မယ်เนาะဒါကြောင့်မိနဲ့ပတ်သက်ရင်အပူတော့ကခံစားမှုနဲ့ပတ်သက်ရင်မိလို့ဆိုလိုတာပေါ့ဟိုကလေးမိမမွေးစမ်းနဲ့ဆိုတာမျိုးပေါ့ငါဒီလိုမျိုးတွေဖြစ်စီတဲ့အတွက်မိဆိုတာဟာဘာကိုဖြစ်ဖြစ်အပူတော့ကကိုဖြစ်စီတဲ့အရာဟာမိဖြစ်တဲ့အတွက်မိဆွေတို့အားလုံးဒါတွေကိုမပြုတ်မှုဟလာမဆောင်ရတတိမထားမိလိုက်တဲ့အခါဘဝမှာမလိုအပ်ဖဲနဲ့တောကဗျာပနာတွေတိုးတက်မှုတွေကြံ့ကြာစေလိုတဲ့အတွက်ဆရာကဒီရဲ့မိနဲ့ပတ်သက်ပြီးစင်ကျင်ပြုတ်မှုဆောင်ရရအချက်လေးကိုအတုံးတဲ့စီရနဲ့အနည်းငယ်လေးအတုံးတဲ့ရင်ကိုဆရာကျင့်တ်ပြီးဆိုတဲ့အကြောင်းနဲ့မိဆွေတို့အားလုံးဘဝမှာအပူတောကဗျာပနာတွေကိုတီတာရည်စင်ဖြန့်တကယ်လို့အေးချမ်းပြီးတဲ့အခါစင်ပြေအောင်မြို့တိုးတက်လို့အပူတော့ကဗျာပနာတွေငြိမ်အေးကြပါစေကြောင်းဆုတောင်းရင်းနဲ့